ရထားလန်ရဲ့နိုင်ငံတကာခရီးသည်ဝန်ဆောင်မှုဟာလင်းမြန်စွာသွာလာနိုင်ရေးကြောင့်နေဆက်ဖြတ်ကျော်သွာလာမှုလွန်စွာတိုးတက်လာပြီးအခွန်ဖြတ်သန်းခွင့်လုပ်ငန်းစဉ်များမြန်ဆန်လာပါသည်2023ဧပြီ13ရက်နေ့နေဆက်ဖြတ်ကျော်ခရီးသည်ဝန်ဆောင်မှုများအတွက်ရထားလမ်းစောက်ဖွင့်ကလေးကတရုတ်လာအိုရထားလမ်းမှာပထမဆုံးຫນွေဦးပွဲတော့သွားလာရေးမြင်နေရပါပြီ။အကောက်ခွန်ဖြတ်တန်းမှုအချိန်အပါအဝင်ခုမင်းမှာ VN ချင်းတို့တလန်းသွားရထားလမ်းခရီးစဉ်ဟာအခုဆိုရင်10နာရီခွဲခန့်သာကြာမြင့်နိုင်ပြီးတရုတ်နယ်လာအိုကြားနေဆက်ဖြတ်ကျော်သွားလာရေးမြန်ဆန်ပြီးဖြစ်ပါရယ်။နိုင်ငံတကာခရီးစဉ်ဝန်ဆောင်မှုစတင်ကလေးကတရုတ်နယ်လာအိုနယ်စပ်ထိစပ်ရာမိုဟန်ပို့မှာအဝင်အထွက်ခရီးစဉ်ပေါင်း33,000ခန့်ရှိထားပါရယ်။နိုင်ငံနယ်ဒေသပေါင်း83နိုင်ငံမှခရီးသည်တွေဟာရထားစိတ်မှတဆင့်တရုတ်ကိုအဝင်အထွက်ပြုလုပ်နေကြပါရယ်။တရုတ်ပြည်ယူနန်အနောက်တောင်ပိုင်းမိုဟန်ရထားပူတာယုံမှခရီးသည်တွေကနိုင်ငံတကာလုံခြုံရေးစစ်ဆေးမှုများနဲ့အကောက်ခွန်စစ်ဆေးရေးများကိုအဆင့်လိုက်ဆောင်ရွက်နေပြီးအဆင်ပြေချုံးမွေနေကြပါရယ်။ဒီခရီးစဉ်ကိုပထမဆုံးလိုက်ပါပူတဲ့ခရီးသည်ရီကျွန်ကွန်ကတော့ကျေနပ်ပြီးခရီးစဉ်ရှုခင်းတွေကလှပရည်လို့ပြောကြလိုက်ပါရယ်။ခရီးသည်တွေနဲ့ဆက်ဆံရေးချုံးမွေစေရန်အလိုလျောက်ဘာသာပြန်စနစ်များသက်ဆင်ထားကြောင်းတနိယာထဲမှာပဲအကောက်ခွန်ဖြတ်တန်းမှုဝန်ဆောင်မှုများချမှတ်ပေးထားကြောင်းမိုဟန်နယ်ဆက်စစ်ဆေးရေးဂိမ်းမှရဲရာရှိကျန်းဟောင်းကပြောပြပါရယ်1035ကီလိုမီတာရှည်တရားရဲ့ရထားလမ်းကြီးဟာတရုတ်မှဆောင်ရွက်တဲ့ရန်ဝန်တသွဲလမ်းကြောင်းတစ်ခုစီမံကိန်းကြီးရဲ့အထင်ကြီးရာစီမံကိန်းဖြစ်ပြီးတရုတ်ပြည်ကူမင်းမှလာအိုမြို့တော် VN ချင်းတို့ချိတ်ဆက်ထားက2021ဒီဇင်ဘာ3ရက်နေ့ကစတင်လည်ပတ်ခဲ့တာဖြစ်ပါလေလို့သိရပါရှင်။